ငါ့ကိုတွေ့ရင်ကြောခိုင်းပြီးထွက်မပြေးနဲ့နော်အဲ့ဒါကငါ့ကိုအမဲလိုက်ခြင်းစိတ်ပိုဖြစ်စေတယ်ငါ့ကိုစိုက်ကြည့်ကိုထွားအောင်လုပ်ပြီးအနောက်ကိုဖြည်းဖြည်းဆုပ်ငါကမျိုးငါကပ်ရင်ကျိုးနဲ့မချီနဲ့မင်းအသားပုတ်သွားလိမ့်မယ်အနာကိုဆေးပြီးငိမ့်ငိမ့်နေဆရာဝန်စီအမြန်ပြေးမဟုတ်ရင်တော့မင်းတို့နိဗ္ဗာန်ရင်လာကြိုလိမ့်မယ်ငါနာမှာလက်နဲ့ဝှေ့ရမ်းမနေနဲ့မင်းကိုရန်သူထင်ပြီးစော်ထည့်လိုက်မယ်ငိမ့်ငိမ့်လေးနေရင်ငါကမင်းကိုကြော်သွားမှာငါကမင်းအသားကိုစိတ်မဝင်စားဘူးရေထဲမှာငါ့ကိုတွေ့ရင်အတင်းမရုံးနဲ့မင်းကိုငါအစာထင်ပြီးငါစားမိလိမ့်မယ်တကယ်လို့ငါကပ်ရင်ငါနှာကောင်းတဲ့မျက်လုံးကိုသာအားနဲ့ထိုးအဲ့ဒါငါရဲ့အားနဲ့ချက်ပဲငါကိုမင်းအိမ်မှာအိမ်ငှားမထားခြင်းရင်နားပတလင်းလုံးတွေချိတ်ထားလိုက်အဲ့ဒီအနံ့ကငါနှာကောင်းကိုဒုက္ခပေးလွှမ်းလို့မင်းကိုအေးရေးပြက်အောင်လာမရှုပ်ရဲတော့ဘူးဝက်ဝံညုံနဲ့တွေ့ရင်တေးချင်းအောင်မဆောင်နဲ့တကယ်တေးသွားမယ်မှောက်ရက်အိပ်ပြီးလေပင်ကိုလက်နဲ့ကာထားငါကလူသားထက်ငါကိုပိုကြိုက်လို့မင်းကိုကြော်သွားလိမ့်မယ်ကံကောင်းပါစေငါကိုမုံပုတ်ဆိုတာနဲ့တကြားကျွေးတော့မလို့လားအဲ့ဒါငါစားမိရင်ငါပိုက်ထဲ gas တွေပြည့်ပြီးပေါက်ထွက်သွားလိမ့်မယ်ဒီနည်းနဲ့ပဲငါကိုရှင်းလိုက်စမ်း You're welcome ငါရဲ့ဘုံတွေကိုမကြိုက်ရင်ကြောက်ခွန်တွေကိုထောက်မှချထားငါကအဲ့ဒါကိုမြေဥထင်ပြီးကြောက်လို့ထွက်ပြေးရတာငါကိုတမျက်စီးနဲ့မလိုက်နဲ့မင်းပဲမောမယ်ငါတို့တက်မတော်ကိုနိုင်ခြင်းရင်တံပရာရီဒါမှမဟုတ်ထုံးမုံနဲ့လမ်းပိတ်ထားလိုက်အဲ့ဒါကငါတို့အချင်းချင်းတည်င်းမပေးနိုင်အောင်တားလိုက်တာပဲငါကပိုးဖလန်မင်းရဲ့တံပိုးကြီးအဝတ်အစားတွေကိုမစားစေချင်ရင်ဘီယိုထဲမှာလာဗင်ဒါအနှံ့ထားလိုက်မင်းအင်ကြီးတွေအပေါက်မဖြစ်ချင်ရင်အခုပဲသွားလုပ်လိုက်တော့